ကအိမ်ဝင်မယ်ဆိုလို့ရှိရင်တခါတည်းပတ်စံကိုတခါတည်းတောင်းပေးမယ်ပေးရတယ်ပေါ့နော်အခုနောက်ပိုင်းကျတော့ကျွန်တော်တို့ကဒီ human bank တို့ဒီ share bank တွေကိုဖြည့်စစ်ထားတဲ့အတွက် customer အနေနဲ့ပေးရတဲ့ပုံစံကအရင်အဆင်ပြေပါတယ်ဟိုပတ်စံကိုတခါတည်းတလုံးတကယ်တည်းပေးရတယ်ဆိုလို့ရှိရင်ဒီ25နှစ်5နှစ်10နှစ်ကြိုက်တဲ့ duration ကိုယူပြီးပေးလို့ရတဲ့အတွက် customer တွေဝယ်လို့အဆင်ပြေဆုံးပေးမယ်တောင်းပေးဖြစ်ပါတယ်တူတူကတော့ကျွန်တော်တို့ဒီဘဟုဘဏ်ကသတ်မှတ်ထားတဲ့အတူတူတိုင်းပါပဲအဲ့ဒီဂျာတွေမှာမှ customer တွေကိုဘလို့အဆင်ပြေဆုံးလုပ်လို့ရမယ်ဆိုတဲ့ဟာကိုကျွန်တော်တို့ဘဏ်နဲ့တရားညှိပြီးတော့ထပ်ပြီးစဉ်းစားပေးပါသေးတယ်ကျွန်တော်တို့ down payment အနေနဲ့ကတော့ကျွန်တော်တို့ပထမဆုံးအနေနဲ့ 5% ပေးရပါတယ်ပြီးလို့ချင်းတော့ customer တွေဘလို့ပေးလို့အဆင်ပြေမယ်ဆိုတဲ့ပုံစံမျိုးနဲ့တွက်ပြီးတော့ကျွန်တော်နောက်ထပ် 20% ကျွန်တော်ထပ်ပြီးတော့ယူပါတယ်ဒါပေမဲ့လို့အဲ့ဒီ payment term ဆိုတာက flexible ဖြစ်ပါတယ် customer အဆင်ပြေလို့ပေးလို့အဆင်ပြေမဲ့ပုံစံနဲ့ကျွန်တော်တွက်ပြီးတော့ယူရတာမျိုးဖြစ်ပါတယ်သတ်မှတ်ထားတဲ့ fix ကြီးတို့တော့သက်သက်မှတ်မရှိပါဘူးကျွန်တော်တို့တကယ်ကယူမ bank ကနေပြီးတော့ loan ပေးမယ်ဆိုလို့ရှိရင် loan ယူမယ်ဆိုလို့ရှိရင်5နှစ်ကနေပြီး25နှစ်အတွင်းကျိုက်တလောက်ယူလို့ရပါတယ်ပြီးတော့ဒီ Yuma Bank ကလည်းကျွန်တော်တို့ company ရဲ့ one of the bank ပဲဖြစ်တဲ့အတွက်အကယ်၍ကျွန်တော်လုံးယူရတဲ့ system ကလည်းအရင်လွယ်ပါတယ်အဲ့တော့ customer တွေအတွက်ကတကယ်တမ်းကသူ့ရဲ့စိတ်ချိုက်ပေါ့နော်သူဘယ်လောက်သူ့အတွက်အဆင်ပြေလဲ9နှစ်ယူမလား10နှစ်ယူမလား15နှစ်ယူမလားနှစ်အစိမ့်ယူမလားသူကြိုက်တဲ့ပုံစံနဲ့သူယူလို့ရပါတယ်ဒီနှုန်းကဒီကျွန်တော်တို့ပြောရတဲ့စကားလေးရှိတယ်ပေါ့နော်ဟိုစားဝတ်နေရေးပေါ့အခုကတကယ်တမ်းကဘယ်လိုလဲဆိုတော့နေရေးစားဖို့လို့ပြောအောင်လို့ဖြစ်နေပါပြီဘာဖြစ်လို့လဲဆိုတော့လူတွေအတွက်ကနေစရာကအရင်ရေးကြီးသွားပြီစားတာကကျွန်တော်တို့ဒီအဆင်ပြေလို့စားလို့ရတယ်ဆိုပေမဲ့နေစရာမရှိရင်ဘယ်လောက်ဒုက္ခရောက်လဲဆိုတော့ကျွန်တော်အားလုံးသိပြီးဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကလူတွေအတွက်ကိုအဆင်ပြေဆုံးနေရာလေးတစ်ခုကိုဘယ်လိုပုံစံမျိုးနဲ့ကျွန်တော်တို့ကူညီပေးလို့ရမလဲဆိုတဲ့ပုံစံနဲ့လုပ်တဲ့ပွဲလေးဖြစ်တဲ့အတွက်ကျွန်တော်တို့ကိုလာပြီးတော့ကြည့်ရှုပေးပါလာပြီးတော့လေ့လာပေးပါပြီးတော့မှအကောင်းဆုံးဖြစ်မဲ့အကြံဉာဏ်တွေကိုကျွန်တော်တို့ကပေးပေးရစီအဲ့ဒါကြောင့်ကျွန်တော်တို့ကလုပ်မဲ့ပွဲလေးကိုလာပြီးတော့တက်ရောက်ပေးပါလို့ကျွန်တော်ညွှန်ပြတောင်းပန်ပါရစေကျေးဇူးတင်ပါတယ်